စ်ခတ်လှုပ်ဂျံမှုအာထုံမှုတစ်ခုနဲ့တွေ့ကြုံအပြီးထရမ့်ဟာသူရဲ့ကိုစားပြုပါတီညှိလာခံမှာပထမဆုံးအကြိမ်လူမြင်ကွင်းရှိပြန်ထွက်လာခဲ့တယ်လို့ရွေးကောက်ပွဲဝင်ဒုတိယသမ္မတလောင်ကူပါတည်ယဝင်ပွဲထုတ်ခဲ့ပါတယ်။ဝစ်စကွန်ဆင်မှာရှိတဲ့မီယော်ဂီမြို့မှာကျင်းပနေတဲ့ Republican ပြည်လုံးကျွန်းညှိလာခံ RNC ရဲ့အစောပိုင်းအစီအစဉ်တစ်ခုမှာထရမ့်ဟာဇူလိုင်15ရက်နေ့ကလူမြင်ကွင်းရှိပြန်ထွက်လာခဲ့တာပါ။သူရဲ့တနက်ကြီးစံရှက်မှန်ထားရညဘက်ပါကိုထရမ့်ကပတ်တီးကောက်တူတူနဲ့ကတ်ထားတာကိုလည်းတွေ့ရပါတယ်။ထရမ့်ဟာသူ့ကိုအော်ဟစ်နှုတ်ဆက်နေသူတွေကိုလက်ပြတ်တုတ်ပြန်ခဲ့ပေမဲ့လည်း RNC မှာလောလောဆယ်မိခွန်းပြောသွားတာတော့မရှိသေးပါဘူး။ RNC ဟာနိုဝင်ဘာ5ရက်ရွေးကောက်ပွဲဝင်ပါတီသမ္မတလောင်းနေရအတွက်ထရမ့်ကိုတာဝန်အနှင်းကြောင့်တရားဝင်ကြေညာခဲ့တယ်လို့ထရမ့်နဲ့အတူရွေးကောက်ပွဲဝင်မဲ့ဒုတိယသမ္မတလောင်းနေရအတွက်အိုဟိုင်အိုအထက်လွှတ်တော်အမတ်James Davis Banks ကိုတတ်မှတ်ကြေညာခဲ့ပါတယ်။အသက်39နှစ်အရွယ် Banks ဟာသဘောထားတင်းမာသည့်တည်ယူတန်သူတဦးလို့နာမည်ကြီးပြီး Trump ရဲ့အမာခံနိုင်ငံရေးမဟာမိတ်တစ်ယောက်လို့လည်းလူသိများပါတယ်။ Trump ဟာ RNC ရဲ့အဆုံးသက်ကာလကြာမှသာမိကုံပြောမယ်လို့ယုံကြည်ရပြီးသူ့ရဲ့မိကုံကိုလည်းပြစ်ခတ်လှုပ်ချက်မှုနဲ့ကြုံအပြီးမှာအသစ်ပြန်လေးရေးသားနေတယ်လို့နှိစက်သူတွေကအတည်ပြုပြောကြားထားပါတယ်။ Trump ဟာပြီးခဲ့တဲ့သတင်းပတ်ကုံကပင်ဆယ်ဗေးနီးယားကမဲဆွယ်ဟောပြောမှုတစ်ခုမှာတနက်နေ့ပြစ်ခတ်ခံရပြီးဥကောင်းနာမှာဒဏ်ရာရခဲ့တာပါ RNC ကိုရမလာခင်အင်တာဗျူးတစ်ခုမှာတော့ထရမ့်ကသူ့ကိုယ်သူတည်ပြီးလူတော်ထင်ခဲ့မိကြောင်းဒါပေမဲ့သူ့ကောင်းကိုအချိန်ကြိုက်ဆောင်ခဲ့မိတဲ့အခက်အတန့်လေးမှာတင်အသက်ဘေးကလွတ်သွားခဲ့ကြောင်းမှတ်ချက်ပေးခဲ့ပါတယ်သူကအလွန်အကျွံကံကောင်းလို့ဖြစ်စေဖခင်တခင်ရဲ့အလိုတော်ကြောင့်ဖြစ်စေအသက်ရှင်ခွင့်ရခဲ့တာလို့လေထရမ့်ကဆက်ပြောပါတယ်ထရမ့်ကိုလှုပ်ချန်မှုကြိုးစားခဲ့တာဟာအသက်20သာရှိသေးတဲ့လူငယ်တဦးဖြစ်ပြီးလှုပ်ကြံမှုရဲ့နောက်ွယ်ကအကြောင်းရင်းနဲ့လှုပ်ဆောင်မှုတွေကို FBI ထောင်လန်းရင်ဌာနကအပူတပြေးဆက်လက်စုံစမ်းနေစေဖြစ်ပါတယ်။